အရင်တော့ကတော့ပြန်မောမမသိပန်းမမသိကျွေးဆက်ပြီးကြလာနေရတာပြီးတဲ့အလုပ်လည်းမဟုတ်ဘဲနဲ့မပြီးတဲ့အလုပ်ကြီးကိုမအောင်လုပ်ပြီးကြလာနေတာဟာယောဂရှိနေလို့ဘာရှိနေလို့တကယ်ကြီးဘယ်တော့ပြီးရုံများကျွေးသွားရှာရတဲ့အလုပ်ကလည်းမပြီးဘူးကျွေးဆက်ရတဲ့အလုပ်ကမပြီးဘူးတသိန်းတော့ချမ်းသာပြီးကြလာအိမ်မှာစုထားနေတဲ့ငွေရှိတာတော့မှကိုယ်ကကျွေးဆက်ခြင်းနဲ့ယောဂကမပြေသေးတော့တော်ပြီးတန်ပြီးလို့ကျွေးရှာသမားကရက်စဲတဲ့ကြီးတဲ့ယောဂပါလားဒကာဓမ္မတွေလွန်ကြီးတဲ့ယောဂဆိုတာပေါ်ကြအဲ့ဒီယောဂကိုမိစ္ဆာဒိဋ္ဌိယောဂပဲဘယ်သိနေမှပြောက်ပါမယ်ပမာဒိဋ္ဌိသေးတော်ကြီးကိုမှမတော့ကြတော့ဘူးဆိုလို့ရှိရင်ဒကာကျေတို့တသံတရားလုံးပြစ္ဆုတ်ပမာလူငန်းဝသေးတဲ့အခါပဲသွားပြစ္ဆုတ်ပမာလူငန်းဝပြည့်တယ်ကျွေးသွားရှာလိုက်ဆောက်လိုက်သွားရှာလိုက်ဆောက်လိုက်စဉ်းစားကြည့်ပါလားဓမ္မတွေလူငါးဆိုတာကငါးနဲ့မျက်စားပြီးကြတာလူကိုဆန်းလို့ရွေးနေရတာငါးကဘာလို့ရလဲလူကတော့ဆန်းပြအောင်လို့ရွေးရတယ်ဆိုတာသဘောကျဒီမှာတော့ဓမ္မတွေကိုကတော့အယိုးရင်းလေးစားပြီးသားတွေမရတွေကြတော့အသားတွေကျွေးပြီးကြလားသူတို့ဘုရားကြံစားတယ်တော့ယောက်ျားဝတ္တစားတယ်နဲ့မိန်းမဝတ္တစားတယ်နဲ့တခါကျော်ပဲရှိပါတဲ့ဘုရားအဖိုးတန်တွေသူတို့စီမှာဘ누구ကများတယ်ဆိုတာသူတို့ကတခုပဲယတိချင်းများတော့ဖိုးကတန်တယ်ပြီးတခုကလည်းယတိချင်းများတော့တန်တယ်ဒီတိုင်းမလဲအဲ့တော့ကိုယ်ကတော့ရိုးရင်စားသမယတဲ့လေးတွေဝတ်ပြီးကြတာသူတို့ဟိုးတိုက်တန်တာတွေလောက်ကျွေးနေရတယ်ဆိုတော့လူမနွားမဟုတ်ရင်ဘာပြောရရှိသေးတယ်သဘောပါအဲ့ဒါခင်ဗျားတို့ကဘုံများမြင်ပြီးကြတာရှည်သွားနောက်လိုက်ညီတယ်လို့အောင်းနေကိုကအဆုတ်နဲ့ဘုရားစိတ်လေးရှည်တဲ့ရှည်သွားနောက်လိုက်ညီတယ်ဆိုပြီးတင်းပြန်တင်းတိမ်နေလိုက်သေးအမှန်လေးမျက်စားပြီးတင်းတိမ်နေဘလောက်များဆိုးတယ်ဆိုတာပေါ်လားအဲ့ဒါလေးစဉ်းစားကြည့်တော့မှဩဒါယောဂကထွက်လာတဲ့အသာလို့ရှည်သွားနောက်လိုက်ညီလိုက်တာလို့ခင်ဗျားဘေးကလက်ထုတ်ပြီးသေးတဲ့ခါကျတော့ကိုယ်အနာစင်နဲ့ဆက်ပြီးတခွန်းလောက်တော့ဟိုအနာပြန်လေတုံရောက်ပါရလုံးစုံတုံဆုံးလို့သဘောကျဒါခြေရမ်းတော့လည်းညီတယ်လူများကလက်ကုပ်ပြီးပြီးခဲ့တဲ့ခါကျတော့ဒီတော့ကပိုရုံးမြင်လာတာပေါ့ဗျာအမှန်မဆိုးဘူးလားအဲ့ဒါလေးစဉ်းစားကြည့်တော့မှတို့ဒီကားလို့ဆိုရင်ယောဂရှိလို့တင်းတိမ်တာကိုယ်ကမျက်စားပြီးဒီကားကဆန်းလေးတို့လူတွေလောက်ကြွရတယ်နွားလိုပဲဒီယောဂရှိနေလို့ရှိရင်ယောဂမပြောက်သေးလို့ရှိရင်ပြင်ကိုတော့တောင်းမယ်သူတို့မင်းလားဆိုတော့ကိုယ်နေပေါ်ရင်ကများတယ်သူတို့ကတော့ချေချေလေးရှိမှတန်တန်ဝဝရှိမှတော်တယ်ဆိုပြီးကြတာတို့ယောက်ျားတော့တည်ရင်ကြည့်ပါဦးကဘာလို့လူကြီးတော့ဆိုတော်တာပါပဲဒီလိုနဲ့ပဲတင်းတိမ်ပြီးကြတာနေတဲ့အခါရှားကိုရှားတာဝတ်တာကသူတို့ကဝတ်ဒီတိုင်းနဲ့နေပါဗျာအဲ့တော့ကိုယ်ရှားသားကဝတ်တာကသူတို့ကဝတ်နေတာကိုကိုယ်ကတင်းတိမ်နေတယ်ဆိုတဲ့ကကိုယ်စားတော့တင်းတိမ်ရလားမစားဘဲနဲ့တင်းတိမ်နေဒါပြီးယောဂရှိပြီရှိပါဘူးမစားဘဲနဲ့တင်းတိမ်တယ်ဆိုတဲ့ယောဂရှိပြီရှိပါဘူးဟုတ်လားယောဂရှိတဲ့ပုဂ္ဂိုလ်ကျတော့မစားပါမစားနဲ့နေတဲ့အခါကျလို့ရှိရင်ဘယ်နဲ့ကြောင့်မစားတာတော့မေးတဲ့အခါကျလို့ရှိရင်ဖြားလို့ညာလို့ရင်ပြည့်လို့ဆိုတာတွေသူတို့ဖြေထွက်လာပါတယ်မဟုတ်ဘူးလားဒီမှာလည်းကိုယ်တော့မိုးရရင်နေပါလေသူတို့လာတာပါပါနဲ့နေမတော်ပါပြီဆိုတော့ဘာယောဂရှိနေတယ်ဆိုတော့ကာမသန္တာနိဝရဏယောဂရှိဘာယောဂရှိကာမသန္တာနိဝရဏယောဂရှိတာဟာကိုယ်တော့ဖြင့်အယုပဲစားမယ်အသာသူတို့ကျွေးမယ်ကိုယ်ကသမင်းညပဲဖို့မယ်ဟုတ်လားထဲထဲဝါဝါနဲ့ဘုရားပြည့်စည်တော့သူတို့ရှိထားမယ်ဆိုတော့ကိုယ်ကတော့မစားခြင်းမတော့ခြင်းတဲ့ယောဂရှိနေတယ်မရှိဘူးလားပြောအဲ့ဒါကြီးရှိတာထောက်လို့ရှိရင်ဖြင့်လူယူပဲလားယောဂဆိုရှိနေတယ်အဲ့ဒါမှအံစည်းမတော့တော့ဘူးဘုရားမှအံစည်းမတိုက်ဘူးဆရာသမားများကမှအံစည်းမတိုက်တော့ဘူးဆိုရင်ဒီလူဒီကားလို့ဆိုရင်ဒီယောဂနဲ့ပဲပြေးမှာ